Rana Ayo ที่มาตรงนี้ที่มาบุญที่สิแล้วมีจะเอาลงมาแล้วในวันที่สิแล้วในเลยก็เลยที่ข้างในคือที่เด็กเจ้าตัวที่เชื่อเจ้าของเนี่ยให้หาบุญท่าเอาวันที่เป็นที่ข้าหาได้พอเลยตัวเราอยู่มาปุ่งเลยที่ผมไปดูแลสาวโยกียาที่จะสังสารนี้ดูแลมาปุ่งที่จะสังสารนี้นี่ก็ต้องอันนี้ใจลูกของมันที่โยกียาตัวสังสารที่เอาไปคุยไปยังเป็นเรื่องตัวท่านแจ้งมาเลยว่าที่เราอยากที่ออกเรื่องตัวนี้ที่อยากที่เราออกก็ต้องดูแลตาดีแล้วนี่จะคุยเพื่ออะไรวะดิเราดูแลอะไรก็ต้องแต่อันนี้ตัวท่านแจ้งมาก็ต้องดูแลคุยเพื่ออะไรก็ดูแลคนงานอยู่ที่ไหนโยมยังไม่ได้เลือดแต่ว่าที่นั่นก็คือจู่อย่างนี้นี่เลยจะไม่ได้นี่เราจะยาวิธีการเรียนรู้ที่สิ่งที่เด็กขาอันนี้จะทำดีมาได้ดีแล้วให้อะไรที่ใครรู้ใจมันเป็นแค่ทำดีที่เราเป็นอะไรที่มันจะอะไรเราเลยสมุดแบบอันนั้นก็จะมาเลยเราที่มีเรื่องของเราที่มันจะอะไรที่มันจะที่ยังจะตายที่นี่ที่จะอะไรก็เลยที่มันก็พออันนี้ก็ที่จะมาเรื่องที่ตายอันนี้ที่จะอะไรนี่ที่อะไรตาดีก็วันต่ออะไรพวกนี้ทีนี้เนี่ยไปสมัยต่อไปสุดที่แต่ท่านเสียงเนี่ยเรื่องที่ที่เลยเรื่องนี้แล้วก็ท่านเสียงแล้วเรื่องที่ที่เกิดแล้วที่อย่างที่รู้แล้วก็หาที่อย่างก็ที่ทำอะไรYesterday, Sarah was teaching on how to support properly by noting on the primary object. As Sarah was given the guidance, if you are able to note the primary object or unable to note, if you are able to note what you know or what you understood, you have to report to the teacher precisely. If not, if unable to note, then what are the present occurrence, how you know, to what kind of object you have to report to the teacher. So in that manner, Sarah was guiding to the yogi in yesterday's teaching. So as we were guided, this morning when the yogis have to report to Sarahji, then we were reporting in the guided manner. So as they are reporting to the teacher in a guided manner, it becomes an effective path for the yogi as well, because the teachers who had been helping to the yogi with loving kindness and compassion, so in that way you are helping to both the parties, to the teachers as well to yourself. So Sarah explained that if you are reporting in that manner, as and vice versa effect, you become a beautiful yogi by reporting in a proper manner. So as we were reporting to Sarahji this morning as guided by Sarah how to report, when Sarah heard as we were reporting in a systematic manner, Sarah was very happy to hear about them. And Sarah also
like to be having more in the future days. So if they are able to report in that manner, that means they are not seeing anything. That's what they think they have seen. So the yogi has his time. Only they are reporting what they did really see. That is the real practical work. So in that manner, if a yogi is reporting, as one is reported, a yogi is reported as guided by, and the teacher too is helping in the same manner. So in that way, as a vice versa effect, making a benefit to both the parties. ဘုရားတော်ဗုဒ္ဓကခွင့်ပါတဲ့ဘုလိုအဖြစ်မြင်တဲ့စိတ်ဓာတ်ပုံရောအပြည့်အစုံကျိုးရေးအတွက်ဒီလိုတည်တရားတွေရှင်းသုံးတဲ့အခါမျိုးမှာပေါ့လေရှင်းသုံးဖို့ပြင်ဆင်တဲ့အခါမျိုးဟာစကားလုံးတစ်လုံးကိုသူ့တည်းနှိမ့်ချလို့ရှိပါတယ်အဲ့ဒီစကားကအစမဟုတ်ပါဘူးအတ္တန်တိတောဒီ A-N-T-I-T-O အတ္တန်တိတောဒီစကားကိုအထူးတည်းအမိတ်ရှိပါတယ်အထူးတည်းအမိတ်ရှိရတာအဲ့လိုရှိတယ်ဒီစိတ်ဓာတ်ကိုအပြီးမှတိုးရေးအတွက်လက်ကျင်ရတဲ့ဘာဝနာမှန်လို့ရပါအပြင်းတရားဟာအလုံးကိုရှိစေအားကောင်းတဲ့အဖြစ်ရှိတရားပါဘူးအပြင်းဆိုတာဒီလိုတရားလာရှိပြီးဒီမှာဒီအဖြစ်ပါမှုရှိပါဘူးလူအပ်တဲ့စွမ်းအားကိုမထုတ်သွားပြီးကုန်ခါပြီးတော့သင်ပန်းကြုံဖြစ်နေတာဒီလိုကတော့ကိနာမိတ်တာလို့ဆိုပါတယ်အဲဒီစကားတစ်လုံးဒါလည်းအတူတူပါစကားနှလုံးကိုတုတ်တန်နည်းနဲ့ပြောတာတန်ကြီးလက်ပါတန်ကြီးအတန်ကြီးကြဆိုတာအပြင်းကင်းရမှာကျင်းကင်းဘာလို့ပြင်းကင်းရမလဲဆိုတော့ခုနပြောတဲ့အတိုင်းပေါ့လေအပြင်းဟာအလုံးကြီးကျယ်တဲ့အားကောင်းတဲ့ဖြစ်ပြီးဒီမှာဒီလိုမျိုးကတရားဆိုင်ရာဆိုလို့ရှိရင်ပေါင်းနေပေါင်းနေတယ်။ဒါတော့ရင်းနေပြီးတော့လွတ်သက်သွားတယ်ငိုက်လာတယ်။ဒါကြောင့်ဒီဆိုတာအားပြုလို့ရှိတယ်။ဒီကပြည့်စုံပြီးပြီးတော့နောက်တော့ဟောတယ်အင်းကြီးတွေကခဲသွားတယ်။စိတ်ကခဲသွားတယ်ရှိမလို့တဲ့။ဒီမှာကအပြင်းဝင်ရောက်နှိမ့်ဆက်တယ်ဆိုတော့သိချင်ကြတယ်။အလုံးကြီးကျယ်တဲ့အားလည်းကောင်းလို့ပြောတယ်အချက်ရှိဆိုပါပဲ။ဒါအနိကဆုံးနှိမ့်ဆက်လျက်ရှိတဲ့ရန်သူပါအတွင်းရန်သူလည်းပြောတာ။အဖြစ်ရှိတစ်ခုလည်းဖြစ်တယ်။အနည်းဆုံးရန်သူလည်းဖြစ်တယ်။ While the being has the opportunity to learn the Buddha's teaching and to establish oneself to increase our wisdom and to practice in the high esteem practice in the preparatory stage. In accordance with Buddha's guidance, Sayadaw has announced the word that is At-Sandhito. That is, when we are cultivating our mind or bhavana, there is a great distraction to our mind in the line of our practice. That is, the sluggishness or laziness from our mind. Our mind is not energetic. There is no power or absence of dynamism from our mind. So that is
if Sarah have to say directly, it is China Meta, that is sloth and torpor. This sloth and torpor, or heaviness and sleepiness and drowsiness, should be absent in the line of our practice. So in the line of our practice, we must be able to dispel this sloth and torpor. How they can overwhelm on one is when we are following to note, for example, to the rise and fall of our abdomen. After a while, we become sleepy or drowsy, or we cannot keep our mind on the object. That is because it is influenced by clumsiness or heaviness or cloudiness from our mind is getting the upper hand. So as much as this is getting the upper hand, then we cannot note it properly onto the object. So that's why it becomes not only the inner enemy to oneself, but it becomes a destroyer to one. အဲ့ဒီလိုမျိုးအပြင်းရှိသူဟာအခုလိုစိတ်ဓာတ်ပုံအတိမှန်တိုးရတဲ့ဘာဝနာအမှုမြင့်မြတ်တဲ့အမှုကိုအရှင်းမပြုတ်လို့တယ်မပြုတ်လို့ပဲလည်းရှိတတ်ပါတယ်အခွင့်အရေးလို့ပြုတော်လည်းပဲတင်းတင်းရင်းရင်းပေါ့ကြိုးကြိုးစားစားပေါ့အတ္တတရောမပြုတ်နိုင်လည်းပဲရှိတတ်ပါတယ်အဲ့ဒီလိုဖြစ်တဲ့အတွက်သူ့မှာသမာဓိဉာဏ်ဓုတွေဟာသမာဓိဉာဏ်ဓုတွေရတဲ့အထိလည်းပဲတရားခရီးမရောက်ဘူးဖြစ်တတ်ပါတယ်တဖြည်းဖြည်းနဲ့အထုပါများတဲ့ခါကျတော့နောက်တော့တရားအထုကမတွေ့တော့ chronic yogi ဆိုတာဖြစ်သွားတော့ပဲကိုယ်နေရာသွားအထုလည်းမထူးကြဒီနေရာသွားအထုလည်းမထူးကြအချိန်နာကုန်တယ်ပေါ့လေတရားကဘာမှထူးခြားချမဖြစ်ဘူးဘာဖြစ်လို့လဲဆိုတော့သူ့မှာကနိုးကြတက်ကြွပြီးတော့ဖြစ်ဖြစ်လက်လက်ပေါ့လေအတ္တတရားမရှိတဲ့အတွက်အဲ့လိုဖြစ်ရတာပါ So as for one who do have this kind of laziness or sluggishness in one mind, whenever we come to practice bhavana or mental cultivation, we don't want to do it at all. Or even if we are trying to do so, however we are trying just superficially and not energetic enough in this practice. So there is no accumulation of concentration nor wisdom that it should be obtained in the due course time of your practice. That's why Sarah says, however they are practicing, maybe in this center or that center and so forth, but they become a chronic yogi. As a chronic means only they are taking their time long, but they are not progressed in the practice of meditation. Why they are like that is, Sarah says, it is due to the lack of energy as well they are not awakened. အဲ့ဒါလို့ရှိနေတော့တရားခီးရောက်ပြီးမြောက်အောင်မြင်ရေးမှာခုနအပြည့်တရားကအကြီးအကျယ်ပေါ်လိအစီတာအနှောက်အယှက်တရားဖြစ်တာမို့လို့အဲ့ဒီအနှောက်အယှက်ကိုအထူးကင်းစေလို့ဖြောက်ဖြစ်စီလို့တဲ့အနေနဲ့မြတ်စွာဘုရားကရှေ့ပိုင်းကတည်းကအထုတတိပေးတဲ့အနေနဲ့ပေါ့လေအတ္တန်တိတောဆိုတဲ့စကားကိုအထုမိတ်ကြတော်မူပါတယ်ယောဂီကိုနှိမ့်ဆက်ခြင်းလို့မိတ်ကြတဲ့သဘောဖြစ်ပါဘူးယောဂီအချိန်တိုတိုလေးနဲ့တရားခီးရောက်ပြီးတော့တကယ်ချမ်းသာဓုတွေရစေခြင်းလို့ပါတယ်ဒီလိုသဘောနဲ့မိတ်ကြတဲ့သဘောပါ So
So as for one, in the practice of meditation, to reach to a certain level or come to the completion of this practice it is hindered or obstructed by this kind of laziness or clumsiness. So to eradicate these laziness and clumsiness or the obstructive mind, that's why from the beginning, as expounded by the Lord Buddha, Sayadaw says we must free our mind from this laziness and clumsiness, as saying as attantito. So reminding these points to yogi it is not a kind that because the teacher wants to torture them. It is the kind that because the teacher wants yogi progress fast. အဲဒီလိုအပြင်းကိုအားပေးတတ်တာကတော့တက်တောင့်တက်တာနေမှုဟာအပြင်းကိုအားပေးတတ်ပါတယ်တက်တောင့်တက်တာနေမှုဆိုတာကျမ်းမာရဲ့သားတဲ့နှုတ်ကအပီလေးနဲ့မှတ်တာတို့တင်မလိုအပ်တဲ့အခုလောက်တင်မဟုတ်ဘဲနဲ့ဒုကအခုတို့ဘာအခုတို့ညာအခုတို့ကရိယာတစားပလာတွေခါတဲ့ကိုစုံနေအောင်ပေါ့လေအဲ့ဒါတွေခုတာတွေပေါ့တက်တောင့်တက်တာဖြစ်နေတော့တက်တောင့်တက်တာလေးအသာလေးမှတ်တာပဲသူကတက်တာပြီဆိုလို့ရှိရင်အားစိုက်မှုကတော့အလိုလိုရော့သွားတာပဲအဲ့ဒီတက်တာမှုတော့ကိုအသာလေးခိုးလိုက်သွားပြီးတော့လိုအပ်တဲ့စွမ်းအားတွေမထုတ်တော့ဘူးတွတ်ဆုပ်တဲ့သဘောအလိုလိုဖြစ်သွားတာပဲဒါတော့တကယ်အရေးမှစွမ်းအားတွေကုန်ခန်းပြီးတော့စွမ်းအားကိုသုံးလိုက်လို့ရှိရင်ပြင်မတော့မှာပဲဆိုတဲ့သူ့ရည်ကြီးတွေလည်းတကယ်ပေါ်လာတတ်တာပါအဲ့ဒီနည်းနဲ့ပဲတကယ်လိုအပ်တဲ့စွမ်းအားတွေမထွက်တော့ပဲနဲ့တက်တောင့်တက်တာလေးနဲ့ငိုင်းလိုက်တက်တောင့်တာလေးနေလိုက်မှုမွှားပေါ်လေးတရားတော်တွေဒါတွေလျှောက်ပြောပြလိုက်အဲ့ဒါကိုပဲတကယ်တရားတော်ဆိုပြီးတော့ပေါ့လေသင်မှတ်မှုတွေပေါ့လေအဲ့ဒါတွေနှုတ်ကလေးရေးလိုက်နှုတ်ရေးတာလည်းတကယ်တွေ့ကြုံရမဟုတ်ဘဲနဲ့အထင်းနဲ့ရေးတာတွေပေါ့လေအဲ့ဒါတွေတင်ပြလိုက်ဆိုလို့ရှိရင်တော့ကမ္ဘာထဆရာသိကြည့်ပါတယ်သူတကယ်တွေ့လို့ရေးတာလားအထင်းနဲ့လျှောက်တာလားဆိုတော့ကမ္ဘာထဆရာသိကြည့်ပါဒါပေမဲ့ယောဂီလည်းပဲစိတ်ကျက်သွားမှဆိုလို့မပြောတာလေးတော့အသာလေးမှီးပြီးတော့ကမ္ဘာထဆရာလိုက်ရပါတယ်ခန္ဓာကိုယ်အညာလိုအပ်တာတွေပို့ပြီးတော့အညာများလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ဟာလည်းပဲအငိုက်များတတ်ပါတယ်အပြင်းလည်းများတတ်ပါတယ် When this laziness or clumsiness can overwhelm on you it is connected to the point that in your practice, if you like to keep comfortably to your body posture, although you are in good health, you like to lean with something behind you, or you want to put underneath your body or to underneath your knees and so forth. In that way, you want to keep comfortable much and more, although you are in good health. That means the way you have to concentrate in the practice becomes less, or it becomes weakened, and the necessary power that needed to be done at that time is also weakened. That means you have the retraction from your mind, so that you don't want to keep your mind attentively and energetically, because you also worry that there is an anxiousness in your mind that if I have to make an effort much, would I be tired or so. So in that way you relax yourself too much, or at times you may be knowing a bit a dim kind of understanding in the practice, and you also think these are the real
knowledges or real thing, and you have a misconception. So not only this misconception occurred in one, sometimes you write down notes. These notes are, some are not the realities they have came across in the practice. So whenever they report by reading the notes, the Kammatthanacarya or the teacher knew they were not exactly reporting what they should have found. But as for the teacher, however he knew, Sayadaw says, for the meantime, as the time of practice here is still short, so that's why Sayadaw says he has to follow the attitude of the yogis. What Sayadaw wants to remind us is, though we are healthy, if we are trying to ease off our body as much as possible, then that is the connected nature to lead one to have laziness and drowsiness. ဘုရားတို့ဗုဒ္ဓဟာဘောဓိဉာဏ်လူကြီးရရှိရေးအတွက်တရားအထုတ်ရမှာပေါ့လေမျက်ရည်တမစီကမျက်ကလေးရှစ်ဆုပ်ပေါ့အဲ့ဒါကိုအတူခံပြီးတော့အဲ့ဒါဖြန့်ခင်းပြီးအဲ့ဒီပုံမှာပဲထိုင်တာပဲဘုရားမြတ်စွာဟာအမှန်တရားညသိဝေးပါတယ်ပြောတယ်နန်းတော်ထဲမှာနေရတယ်ဆိုတော့ပြင်ပမှာဘာမှမလုပ်အောင်ဒါပေမဲ့လို့တရားဓုရရေးတာမိမိတို့အရေးကြီးတယ်ကိုယ်နဲ့တည်းမငဲ့ဘူးပဲနဲ့တရားဓုရအောင်ကြိုးစားမယ်ဆိုတဲ့တခေတ်ယုံကြည်ချက်ဆန္ဒပြင်းပြပြီးတော့လာတာထွက်လာတာဖြစ်တော့တရားဓုရရေးပဲအဓိကထားပြီးတော့အထုတ်တဲ့အတွက်သူ့မှာဘာမှအခက်အခဲမရှိဘူးတလောက်နည်းညသိဝေးတဲ့ဗုဒ္ဓတောင်မှအခုလိုတရားဓုတွေရအောင်အထုတ်ရမှာမြက်ကလေးရှစ်ဆုပ်ဖြန့်ခင်းပြီးတော့အထုတ်လို့တရားရနိုင်သေးရဲ့မိမိတို့အခုမြက်ကလေးရှစ်ဆုပ်တဲ့သာပေါင်းမြတ်စွာတာတဲ့ထိုင်ရင်းလေးတွေပေါ့လေဒါလို့ဆိုလုံလောက်ပြီဆိုတာပေါ့လေဒုကင်းလို့ပါလို့ညာတို့ဒါတွေအပူတွေပဲဆိုတော့ကောင်းနားလည်းလို့ပါပဲဒါတွေဟာအပကိစ္စပေါ့လေကိစ္စလည်းမနှဲဘူးသူကိစ္စတွေမြင်ရတယ်တဏှုကဝုတ္တိဆိုတာပေါ့လေပေါ်ပါတဲ့အတ္တမဟုတ်ဘူးလည်းဖြစ်ဘူးတရားသမားဆိုတာကိစ္စနည်းနည်းများနည်းပြီးတော့ပေါ်ပါတဲ့အတ္တမွေးမှုရှိဖို့လည်းလိုပါတယ် As for our Lord Buddha, to attain his Buddhahood, when he practiced, he requests only the 8 handfuls of grass from the grass cutter, and he spread on the earth, and he sat on it and practiced. As for our Lord Buddha, before he attained the Buddhahood, he was a prince. As a prince who lived in the palace, how soft and delicate he would be. But as he had a very strong determination that until and unless I attain the Buddhahood, I am not going to give up. So because of that strong determination, although he sat on the 8 handfuls of grass, there was no difficulty for him to practice and he attained Buddhahood. What Sayadaw likes to stress is, even Buddha, as a prince, how delicate and soft he would be, but sitting on the 8 handful of grass and practice, and even Buddha could attain the Buddhahood. How about the nowadays yogis? As for the yogis now who are sitting on the cushion, this is more comfortable and at ease than sitting on the grass on the earth. So if you are sitting on the cushion, and yet if you want to add on so many cushions, or you want to put some pillows underneath your knees and so forth, actually they are not necessary. So as for the yogi or a Dhamma practitioner
whoever want to pursue the Dhamma practice, their way of life should be easy and should have less necessities than others. ဒီတော့အထုတ္တယောဂီမှာအပြင်းဟာအလွန်ကြီးကျယ်တဲ့အားကောင်းတဲ့အဖြစ်စီးတရားပဲအတွင်းကြကြသူကရံပြုတ်နေတဲ့အတွင်းရံသူပဲဆိုတာသိထားပြီဆိုရင်အဲ့ဒါလို့ဆိုရတဲ့တရားကိုသူရဲ့ဆန့်ကျင်ဘက်နဲ့တိုက်ပေးဖို့လိုပါတယ်သူရဲ့ဆန့်ကျင်ဘက်အားကောင်းဖို့လိုပါတယ်သူ့ကိုလွှမ်းမိုးဖြည့်ဆည်းနှိမ်နှင်းနိုင်တဲ့တရားကိုဟောလေပွားဖို့လိုနေပါလေအဲ့ဒီအင်္ဂါနဲ့ညီးသွားလို့ရှိရင်ဒီစကလုံးဟာအတိပ္ပယ်ရှိတဲ့စကလုံးဖြစ်လာမှာပါပဲ As we have listened, we should come to understand that this laziness or sluggishness is our inner enemy, and this is a very strong destroyer or the enemy within in us. So to dispel or to fight against this inner enemy, we need to fight with appropriate opponent. If we are able to fight with appropriate opponent, then if the opponent demand nature got the upper hand, then we can eradicate this laziness. These opponents are vitaka, that is your application of your mind onto the object, and the second is your brave effort or the tremendous effort. If you can compile these two in your mind or have these two in your mental powers, and as they are strengthened, spontaneously you will be eradicating this laziness and sluggishness in your mind. So that's why, as Sarah stressed, if you are able to do so, as the word implies in the beginning of the discourse, as attantito, that means you must be free from laziness, and that phrase will become meaningful. အပြင်းဝင်လာပြီဆိုလို့ရှိရင်စိတ်ဟာလိုအပ်တဲ့လှုပ်ရှားမှုမရှိတော့ဘူးလိုချမှုလည်းမရှိတော့ဘူးတက်ကြွမှုလည်းမရှိတော့ဘူးဖြတ်လက်မှုလည်းမရှိတော့ဘူးရဲရဲမှုလည်းမရှိတော့ဘူးအခက်အခဲကိုတိုးရတဲ့တတ္တိတွေလည်းပဲညံ့ပြင်းသွားပါတယ်ဒါတော့စိတ်လှုပ်လှုပ်ရှားရှားလေးဖြစ်အောင်လုပ်ဖို့လိုပဲစိတ်မလှုပ်ရှားမနဲ့ငြိမ်သွားတဲ့ဆိုစိတ်ကအတွင်းကျုံပြီးတော့ငုံပြီးတော့ပြက်ပြက်ပြူပြူမဖြစ်တော့အဲတော့အတွင်းကျုပ်တဲ့စိတ်ကိုပြန်ပြူသွားအောင်ပြက်ပြက်ကာလှုပ်လှုပ်ရှားရှားလေးဖြစ်သွားအောင်သူရဲ့ဆန့်ကျင်ဘက်ဝိတက်ထည့်ပေးရပါတယ်ဝိတက်ကဆိုတာသူကဝိဖာရဝဆိုတာပြက်ပြက်ပြူပြူလှုပ်လှုပ်ရှားရှားပြက်ပြက်ပြူပြူသဘောရှိတယ်သူကတော့နားပဲလက်တွေ့သဘောနဲ့ပြောမယ်ဆိုလို့ရှိရင်ဖောက်မှုပိန်မှုကဆိုပေါ်တဲ့အာရုံနဲ့ရှိမှတ်တဲ့စိတ်နဲ့ရွယ်စုထားတာပေါ့ရွယ်ထားတာဆိုတာကအိမ်မော့စုထားတယ်ဆိုတာကဓမ္မဈာနာသဘောပါပဲအဲ့ဒီရွယ်စုတဲ့သဘောလေးတစ်စေရွယ်စုထားတော့စိတ်ဟာဒီတက်ကြွလာတယ်လိုချလာတယ်ပြက်ပြက်ပြူပြူလေးလည်းဖြစ်လာတယ်ငုံရနေပြီးတော့ပွင့်ကားပြီးတော့ဖြစ်လာတယ်ဆိုတော့ငုံနေတဲ့အရာကိုသူကပွင့်သွားအောင်ကားသွားအောင်သူကပြုတ်လုပ်ပြီးတဲ့သဘောရှိတယ်လန်းလန်းဆန်းဆန်းဖြစ်သွားပြုတ်လုပ်ပြီးတဲ့သဘောရှိတယ်သူကအဲ့ဒါလေးထည့်ပြရမယ်ဒါကလို့မှတ်တိုင်းမှာဇန်သဘောလေးပေါ့ကျွယ်စုမှုပါပါစေဆိုတာပေါ့လေခွင့်များကတိုက်တွန်းရတာပါတိုက်တွန်းတာကမြတ်စွာဘုရားဆုံးမတဲ့အတိုင်းတိုက်တွန်းတာပါခွင့်ရအဖို့တိုက်တွန်းတာမဟုတ်ပါဘူး Once our mind sets in with laziness, then there is no alertness in our mind. Our mind is not energetic. There is no bravery, not dynamic.
So whenever we have to face with any kind of difficulty, then our mind cannot proceed further and retract it. That means our mind, once retracted, it is contracted inwards. So because of no bravery, it never blooms to counteract with any kind of the object that one has to observe too. So that's why Sarah explained, to keep that retracted mind to be more energetic and to be more active and to spread on the object is, we need to focus with, that is Vitakka from our mental property. This Vitakka has the power of activity and it aims on the object. That's why whenever we have to note, Sarah guided us, we need to have the right aim and right piercing into the object. So if one moment, if you can do in that manner, in that way of practice, then your mind and active. That's why Sarah stressed that. He asked all the yogis, whenever we note, we should have the right aim with right piercing from our mind. This is the point Sarah says. He didn't say just by himself, but Sarah had been telling us or guiding us in accordance with Buddha's teaching. အဲ့ဒီရွယ်စုချက်အပြင်းရဲ့ဆန့်ကျင်ဘက်ပေါ့လေမပါဘူးဆိုလို့ရှိရင်တော့စွမ်းအားမထုတ်တွတ်ဆုပ်တဲ့သဘောအဲ့ဒါရှိနေမှာပဲစွမ်းအားတွေကုန်ခါပြီးတော့ပင်ပန်းတဲ့သဘောဌိနမိတ်တာဟာတဖြည်းဖြည်းသူကလွှမ်းမိုးလာတော့တာပဲလွှမ်းမိုးလို့ရှိရင်စိတ်လည်းမလှုပ်တော့ဘူးစိတ်မလှုပ်သလိုကိုယ်ကလည်းမလှုပ်တော့ဘူးအဲ့ဒီအခါမျိုးမှာခုနအနိကဆုံးနှိမ့်ဆက်တဲ့အလွန်ကြီးကျယ်တဲ့အားကောင်းတဲ့အဖြစ်စီအနိကဆုံးနှိမ့်ဆက်တဲ့ရန်သူကြီးဆိုတာပေါ့လေကောင်းကောင်းကြီးသိလာတယ်အားကောင်းတဲ့ရန်သူကိုတောင်းအင်အားနဲ့မဆုတ်ဖြစ်နိုင်ပါဘူးအားတဲ့သူဟာအားများသူနဲ့ရှင်ပြပြီးတော့တတ်တဲ့အခါမှာဉာဏ်မကူဘူးဆိုလို့ရှိရင်တော့အားတဲ့သူဟာအားကြီးသူအဖြစ်ရှိခါတာဒါသိကြတယ်ပြီးတော့တလုံးတစ်ဘဝလုံးကကိုယ့်ကိုအပေါ်စီးရခဲ့တဲ့အပြင်းသဘောအားကောင်းနေတော့အဲဒီအားကောင်းတဲ့အပြင်းကိုရှင်ပြိုင်တတ်နိုင်ပြီးတော့ကိုယ်အနိုင်ယူဖို့ရအတွက်အားမွေးရပါတယ်ဆန့်ကျင်ပဲအားမွေးရပါတယ်အားမွေးတဲ့ဆိုတာကဖောက်ဖို့ပုံကသာပေါ်တဲ့အာရုံကိုတဲ့တဲ့ကြီးမှတ်နေအောင်ဆိုပြီးတော့ရွယ်စုချက်စက္ကန့်တိုင်းကလည်းပါရပါတယ်10မိနစ်ဆိုလို့ရှိရင်စက္ကန့်ပေါင်း60ဆိုတော့တစ်စက္ကန့်မှာရွယ်စုချက်တစ်ချိန်ပါသွားလို့ရှိရင်တစ်ချိန်ဖြစ်သွားလို့ရှိရင်60 5မိနစ်ဆို300တနာရီဆို3600ဆိုတာအဲ့ဒါလိုစုပါများလို့ရှိရင်အားကဖြစ်လာတယ်နည်းနည်းအားဖြစ်လာရင်နည်းနည်းဆန့်ကျင်နိုင်တယ်များများဖြစ်လာသည်များများဆန့်ကျင်နိုင်တယ်နောက်ရှင်းပြနိုင်တဲ့အခြေအနေမျိုးပေါ့လေသူ့ကိုအသာစီးရနိုင်တဲ့အခြေအနေမျိုးတွေရောက်သွားတာပါအဲ့ဒီအားတွေဆန့်ကျင်မဲ့အားတွေမွေးပေးရပါတယ် Whenever we focus our mind to the object, then when there is no aim and no piercing to the object, there will be no energy in ourselves, as well there will be retraction in our mind. That means it looks like our mind have no power at all or no energy at all. If the mind have no energy, then because the mind is still and weak, then the body also still and it won't be inactive. So this laziness or sluggishness in our mind become an internal enemy. As it is an internal enemy, not only an internal enemy, but the power of that internal enemy is also very strong. How strong they are? Because all along our life, in this life as well in the past, they were overwhelming in our mind.
So that's why whenever we have to fight, supposing a weak one has to fight against the stronger one, then the weak one has to use his wit. If he is not using his wit, then he cannot win the stronger one. So likewise, when the laziness in our mind is a strong enemy in us, we need to grow the opponent or the opposite Dhamma nature in ourselves. To have a strong growth of this opposite Dhamma nature is, whenever we practice, example to the rise and fall of our abdomen, we need to note it straightforward or in a direct manner with plunging manner. If we are noting in that way, then if we can note it in that manner, in 1 second if we note so, that is the one moment you are fighting against our laziness and sluggishness. If we are able to do so for 1 minute, there are 60 strength of our mind power to fight against the laziness. As it goes for 5 minutes as 300 times and 1 hour for 3,600 times. So if you are able to oppose this laziness with the opposite Dhamma nature, if you are able to oppose for a short while, then for a short while you have a little of this opposing power. If you can oppose for a long time, then you are opposing with strong power. သူကိုလွှမ်းမိုးနိုင်တာကတော့ဝိရိယပါပဲဝိရိယဆိုတာရဲရဲမှုလို့ခေါ်ပါတယ်တတ္တိအပြည့်ရှိမှုပေါ့တရားထုတ်တယ်ဆိုလို့ရှိရင်လက်ရှိကာမချမ်းသာကိုတော့ဆွံ့လို့ရတာပဲတက်တောင့်တက်တာနေလို့ရရှိတဲ့ချမ်းသာလည်းဆွံ့လို့ရတာပဲအကုန်လုံးဆွံ့လို့ရတာပဲအဲ့ဒီဆွံ့လို့ရတဲ့တတ္တိပေါ့သူတရားထုတ်တယ်ဆိုလို့ရှိရင်တဏှာကြီးထိုင်ဆိုရင်တဏှာကြီးတွဲမှာပေါ့လေတက်တောင့်တက်တာနေလို့ရပါတယ်တစ်မျိုးရောက်လို့ရှိရင်တစ်မျိုးပြောင်းပြီးတော့ပေါ့လေမျိုးမျိုးနေလို့တက်တာတဲ့နည်းနဲ့နေလို့ရတယ်တဏှာကြီးတွဲမှာဆိုလို့ရှိရင်တော့အဲ့ဒီလိုခန္ဓာကိုယ်ညှာပြီးတော့ရွှေ့လိုက်ကျင်းလိုက်ကြောင်းလိုက်လှုပ်နေလို့ရှိရင်တော့ခန္ဓာကိုယ်ညှာရရောက်တယ်နာမှာကြောက်တော့ညှာတယ်တေမှာကြောက်တော့လည်းပဲညှာတာပဲအဲ့ဒီလိုနာမှာကြောက်တာမျိုးတေမှာကြောက်တာမျိုးရှိနေလို့ရှိရင်တော့တတ္တိမရှိတော့ဘူးအထူးသဖြင့်လက်တွေ့အထုတ်တဲ့အခါမျိုးမှာကိုယ်ရဲ့ခန္ဓာကိုယ်လေးတွေပေါ်လာလို့ရှိရင်တွတ်ဆုပ်တဲ့သဘောလေးတွေဖြစ်တတ်ပါတယ်။သွားအားမထုတ်တွတ်ဆုပ်တဲ့သဘောလေးတွေကြိုးစားပြီးတော့မှတ်ကြည့်လို့မပြောက်ဘူးဆိုလို့ရှိရင်စွမ်းအားတွေကုန်ခါပြီးတော့ပြင်ပန်းတဲ့သဘောလေးတွေဖြစ်တတ်ပါတယ်။အဲဒီခါမျိုးမှာအပြင်းနဲ့တော့ရင်ဆိုင်တိုက်ပွဲကြုံနေရပြီ။ဒါတော့တရားပထုတ်ခင်ကတက်တောင့်တက်တာရနေကြချမ်းသာကိုလည်းပဲစွန့်ရဲတဲ့တတ္တိရှိပြီးတော့အထုတ်တဲ့အခါမျိုးမှာလည်းပဲကိုယ်နဲ့အသက်မငဲ့မကွယ်ပဲနဲ့စွန့်စားအထုတ်တဲ့သဘောစွန့်ရတတ္တိရှိဖို့အရေးကြီးပါတယ်ပြီးတော့ဘောမှုပင်ဝတ်သာပေါ်တိုင်းအာယုံကိုပေါ့လေမလွတ်တတ်မှတ်နိုင်ဖို့ရာအတွက်အားစိတ်တဲ့သဘောအထုတ်တဲ့သဘောအတ္တတရားရှိတဲ့သဘောအဲ့ဒါရှိရမယ်အဲ့ဒါဟာအပြင်းကိုလွှမ်းမိုးနိုင်တဲ့တရားကောင်းပါပဲခုနဟာတော့ခုနဝိတ္တကတော့ဆန့်ကျင်ပဲဒါကလွှမ်းမိုးနိုင်တဲ့တရားတွေNow Sarah explained to another mental power, that is the viriya or effort. This effort, if to stress as a direct word, is bravery. You are brave to fight in this meditation field. So when we come to take up this Dhamma practice,
we have to abandon all the sensual pleasures which were left behind. And also, while we are in the due course of practice too, we have to abandon the comfort and ease of our body in our practice. But instead, while we are noting so, then we try to change our body posture because of too much of pain or so, then we are trying to make ease to our body. So why we did that is because we are scared or afraid of pain. Not only we are afraid of pain, but also we are afraid of death too. That means we have no bravery. We lost bravery, not brave anymore. Because while we are contemplating the pain, then although we make an effort at first, but we note as much as we note, the pain is getting worse and we cannot note it anymore. So we become soft and we wanted to give up and we wanted to ease off this pain nature. So that is the kind we have to face with laziness. So in the practice of this Dhamma, before we take up this Dhamma practice, we have sensual pleasures. While we are in this practice, we needed to abandon the sensual pleasures. And while we are in this practice too, we must have the aim that however it hurt to our body and life too, I would never care for it. With that bravery and decision, we have to practice. So if we are noting in that manner, to each and every occurrence, we will be able to note continuously. If we are able to note continuously means we become energetic and dynamic in this practice. So that is the power of viriya or effort. This effort has the power of overwhelming on the laziness. But vitaka is only the opposing nature. အဲ့ဒီရဲရဲမှုဝိရိယဟာတရားထုတ်တဲ့အခါမှာမွေးမြူမှလွယ်လွယ်နဲ့ရတတ်ပါတယ်တရားထုတ်တဲ့ယောဂီတွေထိုင်လို့တော်တော်လေးကြာပြီဆိုရင်ကိုယ်ရဲ့ကလာပြီးမျက်နှာကအစကိုယ်ကောင်းလေးတက်နေလို့ရကြည့်နဲ့တော်တော်မခံတာဖြစ်တာကိုယ်ရတရားရနဲ့ဝါကိုက်တရားကိုက်လူတဘာဝတက်တောင့်တက်တာနေတာများတော့ခက်ခဲနဲ့တွေ့ပြီဆိုလို့ရှိရင်အဲ့ဒီအခက်ခဲကိုရင်ဆိုင်ရတဲ့တတိတိတ်မရှိတက်တာတယ်လို့သာကျင်းလိုက်ရွှေ့လိုက်ကြောင်းလိုက်ချင်တာအဲ့ဒါလိုကြည့်တတ်တယ်ဆိုဒီခါမျိုးမှာဥစ္စာလက္ခဏာဝိရိယဆိုတာဥစ္စာလက္ခဏာယတိဆင်းရဲအန်ကျိတ်ပြီးတော့ခံရတဲ့တတိရှိတယ်ဒါဝိရိယရဲ့သဘာဝလက္ခဏာပဲယတိဆင်းရဲအန်ခဲခံတယ်ကိုယ်နိုင်နာပါစေနောက်ဆုံးသေးပါစေပေါ့ဒီတရားတိတရားမြတ်ရရှိရတဲ့လာတာပယ်တော့မှသူ့ကိုတော့အရှုံးမပေးဘူးဆိုတာပေါ့လေအဲ့ဒါလိုတင်းတင်းချင်းလုပ်နိုင်ပါရတာသူကတော့သူလိုတင်းတင်းချင်းလုပ်တဲ့အတွက်ယောဂရသွားမလားလို့မစိုးရင်ရပါဘူးသိမလားလို့လည်းမစိုးရင်ရပါဘူးအခုအထိယောဂတွေရပြီးတော့တရားထုတ်လို့ယောဂတွေရပြီးတော့တည်ရဲမှသာမရှိသေးဘူးယောဂတွေသာပြောင်းရင်းပြီးတော့အသက်ဆက်ရှည်သွားတာလည်းကြုံရပါတယ်ဒီတော့တတ္တိရှိဖို့အရေးကြီးတယ်သို့တော့ဘယ်လောက်ပဲတတ္တိမွေးအခက်ခဲနဲ့ကြုံပြီဆိုလို့ရှိရင်တော့စိတ်ဆိုတာမျိုးကတော့ရော့တတ်ပါတယ်သွားအားကြီးမထုတ်ချင်ဘူးသွားအားကြီးကုန်ခါပြီးတော့ပြင်မနေတယ်လို့ဖြစ်တတ်ပါတယ်အိမ်အိုများပြိုကန်နေကြလို့ရှိရင်ကြားမထောက်ခနဲ့ထားရင်တခဏလေးပြိုကျသွားနေတာအဲ့တော့ပြိုမဲ့ဘက်ကနေပြီးတော့ကြားထောက်ပြီးကြားကန်ပေးလိုက်လို့ရှိရင်ဒီအိမ်ကတောက်တော့အခက်ခဲတွေ့လို့ရိမ့်ရိုင်မဲ့အခြေအနေအရှုံးပေးရတဲ့အခြေအနေရောက်လာပြီဆိုလို့ရှိရင်တော့လက်မမြောက်ဘူးအရှုံးမပေးဘူးဆိုပြီးတော့ပေါ့လေတင်းတင်းရင်းရင်းပေါ့လေဒီတတ္တိနဲ့ထောက်ပေးရဝိရိယနဲ့ထောက်ပေးရဝိရိယနဲ့ထောက်ပေးလို့ရှိရင်ခုန
ရော့ရဲစိတ်တောက်တော့တတ်တယ်ဒါဝိရိယရဲ့ဆိုရင်လုပ်ငန်းပါပဲဝိရိယရဲ့ကိစ္စပါပဲအဲ့ဒါလို့ဆိုလို့ရှိရင်မဆုံးနေတော့ဘူးတဲ့သွားအားဒီကုန်ခံပြီးတော့သွားအားမတွတ်ဆုပ်တဲ့သဘောဆုပ်နေတဲ့သဘောလည်းမရှိတော့ဘူးသွားအားဒီကုန်ခံပြီးတော့ပြမနာမျိုးလည်းမရှိတော့ဘူးအခက်ခဲကိုတပွဲလောက်တိုးသွားပြီဆိုလို့ရှိရင်အလိုလိုကိုရဲလာတယ်ပွဲတိုးပြီဆိုလို့ရှိရင်တော့ဒီလိုအပြင်းအခက်ခဲမျိုးကိုနောက်ခံမျိုးမှလည်းပဲရင်ဆိုင်ရတဲ့တတ္တိတွေပေါ့ရှိလာတတ်ပါတယ်တတ္တိဆိုတာမွေးယူမှရပါတယ်အလကားနေလို့ဒီတတ္တိရလာတာမဟုတ်ပါဘူး